Okay, so hello, my name is Lava. Today we are going to talk about it. So today's video, my girl, is about Shew Zin. What do I need about it? ยาไปเลยยาวๆๆยาไปเลยที่เขาเลยแล้วชื่อเนี่ยบอกตัวเลยตัวเลยล่ะဖြစ်ပါတယ်กว่าง้าวดูดีโอเตอร์ปอกหายไปแล้วลูกเดี๋ยวรู้ไว้สอบไปได้มั้ย What? Okay, Nasa. So, ဘာမောပါလေဘာမောမပါဘူးတို့အိမ်ပဲဆောက်ပြီးလိုက်မယ်သူအိမ်ဆောက်ပြီးမယ်အဲ့သူဒီသူ့ရဲ့သူကဘာလို့ဒီဝေါ်ပိုင်ရှာရွှေစင်ပဲဖြစ်ပါတယ်အဲ့ကျွန်တော်ပြင်းလို့ဘာလို့သူဝေါ်သွားလေတာဖြစ်ပါတယ်လာကျွန်တော်ရပါတယ်အဲ့သူရဲ့ဝေါ်နာမည်ရွှေစင်လို့ရှာလိုက်တည်ပါပါဓမ္မဘောတော့သူတို့ညောင်ကဘာညာဘာညာဝတ်တည်ရတယ်အဲ့သူညောင်ဘာညာဘာညာဘော ไอ้จนอ่ะไปบ่ครับสาอ่ะไอ้ตัวเราอ่ะมาไรดีเนี่ยสบายอ่ะไรดีเนี่ยบ่เนาะไรดีเนี่ยเราဖြစ်ပါတယ်ไรดีเนี่ยဖြုတ်ပြီးတယ်ဒီမှာချက်တဲမှာလဲဗောတော့ဘာညာဘာညာရှိရဲ့ဒီကြောင့်ဆောက်ပြီးလိုက်မယ်လက်စကိုအာမာဆောရီဆောရီအမ်ဆောရီဆောရီဆောရီနော်နော်နော်ဘယ်ကတူတီဆောရီကန်ကောက်လို့အခုကြောင်ဆောက်ပါကတော့အိမ်ဖြစ်ပါတယ် Let's go. ဘရငါမျိုးလုံးပဲ့ပါဟဲ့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 ဟဲ
ဒီအဲရပါတော့2024ရဲ့အဖြစ်ပါတယ်ရိုတိမဲ့ထင်တယ်ဟိုးငုံခဲ့တဲ့မိုးချမ်းထုတ်တဲ့အဖြစ်ပါတယ်ဒါပေါ့နော်ကျွန်တော်ဒီအဲကိုဘယ်တော့ဆောက်လဲဆိုတော့2024ငါဆောက်တာဖြစ်ပါတယ်စတာပါတကယ်တော့မဟုတ်ပါဘူးအဒီအဲရပါတော့ဆောက်ရဲဟိုလာပြီးတော့ဆောက်ရဲဟိုကျေတော်တော်လေးပါတော့ကျေကျေပါတယ်ကျွန်တော်တော်လေးကိုကျေတယ်အဲကြောင့်ပါတော့လာကြွားပြီးကြပါအေးအမ်ကေခေါ်တာယူဟုတ်โอเคအေး
ဒီမှာကျွန်တော်ကပါလို့မျိုးဆိုတော့ဒီရဲ့ဝေါ်ပေါ့နော်ကျွန်တော်ဒီရဲ့ဝေါ်မှာအဲ့တော့ဆောက်တယ်ဒီရဲ့ဝေါ်မှာအဲ့တော့ဆောက်တယ်โอเคဆိုတော့ဒီမှာတို့သူ့ရဲ့ရှိတာလေးကတော့ အဲကျွန်တော်ဒီမှာဒီအဲရပါလေဘလို့မသိသေးဘူးဒါပေါ့နော်ဒါမိုဂျန်ထုတ်တဲ့အိမ်ဖြစ်ပါတယ်ဟာဟာ what the heck အဲဒါမိုဂျန်ထုတ်တဲ့အိမ်ပေါ့နော်အရန်လှတယ်ဆောင်ရုံးကိုကြီးတယ်ဒီအဲရပါတော့ကျွန်တော်အိမ်ဆောက်ပြိုင်ပုံမှာဒီအိမ်ပဲလိုက်ဆောက်ပါတယ်အဲဒီဟိုလိုလေးပီကာဂိမ်းမင်းတို့အဆက်မီမှာလည်းကျွန်တော်ဒါတွေလိုက်ဆောက်ပါတယ်ဒီကျွန်တော်ဒီအိမ်ကိုဘယ်လိုဆောက်မလဲအဆု
Okay, yeah. Just one more. Blue eight from there. Blue eight from there. Some of you can see just like that, yeah. Blurry, you told me out with Eva Guajan around my blurry. It's a good and I'm glad Lendia Babo. Joke, ma. MC Cryers came on my bro. MC Cryers came and named Winnie Chiaba. Do you have a YouTube channel? You less a quite a loba. Do you have a YouTube channel? Less a quite a loba. Joe, do you have a subscribe bomber? Joe, follow up with you. As a quite a loba. Lime a corner, laddie. จนเอาไอ้นี้ถ่ายพวกเจ้าเนาะไอ้ตัวမျိုးถอดวาเลยสรุปบ่เนาะไอ้จรเปียมั้ยเปียจนเอากูปิดไปได้บาเลยบาปิดไปอ่ะอีบักก็ปิดไข่เลยอ๋อปิดไข่น่ะหมดปิดไปแล้วบาเลยเก็บเก็บล่ะเก็บล่ะတော့ไม่ทีเกบลูเอทอมเลยสุดแล้วจบบลูเอทอมเลยสุดแล้วจีไรเอากว่าจบมาลีกายได้ไหมเฮ้ยเจ้าเอ้ยสาวเลยสาวเลยอ่ะ let's go บาลุเลยคันเนาะสุดแล้วจ้ะไอ้นาตัดได้คันไปบาดิฉันให้ไอ้นาวะเนาะ2022ไอ้นาไปบาดิจ้ะดีกว่าจ้ะตาเล่เท่ๆสบายได้เว้ยเราฉะนี่มาท่าได้ไปเว้ยจ้ะอ่ะพี่มีอลิ้นออกมาท่าได้เว้ยโอเคตัวใหญ่ชีดาတော့จ้ะคนน่ะหมัดไปได้มั้ยตัวใหญ่ชีดาคนน่ะหมัดตัวหมัด50ไปได้บาดิအဲ့တော့မှတော့ချိပါပေါ့နော်အဲ့တော့ချိပြည်နေတော့အခါပေါ့နော်ကျွန်တော်ဗီဒီယိုလေးမတင်ဖြစ်ပါဘူးအခုမှသာကျွန်တော်ဗီဒီယိုလေးပြနေတာပါအဲ့တော့မှတော့ကျွန်တော်ချက်လေးထားလိုက်ပါချက်ကအလေကိုထားလိုက်ပါ Okay ဒီမှာဘာတွေယူရမလဲဆိုတော့ဘာတော့အိတ်တာတက်နေဟင်အိတ်တာတက်နေရမဟုတ်ဘူးအဲ့ဒီမှာပေါ့နော်အထွက်သွားတယ်အဲ့ဗီဒီယိုလေးရပါတော့ဒီလောက်ပါပဲအလိုပဲဘိုင်ဘိုင်ပါသူတော့တော်ရတဲ့ပြပါတော့သူထွက်သွားလို့ကျွန်တော်တို့လည်းထွက်ပါအလိုပဲဘိုင်ဘိုင်ပါ